Chicken Lisa Pado, MRTV 4 Yomitanja, Pretamakia. Alo, Mingala Pone, Canyon and Javazil, Sumogong, Tolipane. Yomitanja Pretamakia. Dingane, Charo, Sandy Talk, Sisima, Sunibu, Yuchetari, Choyaro, Charo, Siwai, Longani, Sima Kangwe Musaya, a Chowni Pipare. Dijaya and Patabiro, Charo, MRTV 4 Sandy Talk, Sisima. တုံးကျင်တိုင်တိုင်ပါဝင်ဆွေးနွေးပေးခဲ့တဲ့ကျွန်တော်ရွှေနန်းတော်မှာဒေါက်တာဒေါက်တာသက်ခိုင်ကိုကျွန်တော်ဆွေးနွေးဖို့အတွက်ဒီကနေ့ဆရာမဒေါက်တာဒေါက်တာသက်ခိုင်ရှိရာနေကိုကျွန်တော်တို့ MRTV 4 တော့ကျွန်မတို့အထူးမိတ်ဆက်ပေးစရာမလိုတော့ပါဘူးနော်ဆရာအဲ့တော့ဒီကနေ့ပေါ့လေသူဆရာမရွေးချယ်ထားတဲ့အကြောင်းအရာလေးကိုပဲအရင်ဆုံးပြောပြပေးပါဆရာပေါ့ဟုတ်ကျွန်မဒီနေ့တော့လေဟိုနိုင်ငံတွေကပေါ့နော်နိုင်ငံတစ်နိုင်ငံဘာကြောင့်များချမ်းသာတာလဲဆိုတာလေးပေါ့နော်အဲ့မေးခွန်းလေးကိုကျွန်မတို့ကဟိုမင်းရင်းဖြေရင်းနဲ့လေအဲ့ဒါဆွေးနွေးနေတာဖြစ်ပါတယ်ဟုတ်ကဲ့ဆရာမဟိုဘ
ကျွန်တော်နိုင်ငံအလားအလာကောင်းနေအများကြီးရှိပါတယ်ဆိုပြီးတော့အခုကမ္ဘာလဲဝိုင်းပြီးတော့ပြောနေကြတယ်ကျွန်တော်နိုင်ငံဒီခေါင်းဆောင်တွေကလည်းပဲကျွန်တော်နိုင်ငံပြန်လဲပြီးတော့ချမ်းသာလာဖို့ပေါ့နော်ပြီးတော့နိုင်ငံတကာနဲ့ဒီမောက်တန်းနိုင်ဖို့ဆိုပြီးတော့ကြိုးစားနေတဲ့အချိန်ဖြစ်တယ်ဆိုတော့ဟိုဘယ်ပြောဒီမေကွန်းလေးကစိတ်ဝင်စားစရာကောင်းပါတယ်ဆရာမအဲ့တော့အခုပြီးခဲ့တဲ့ကျွန
ကျွန်တော်တို့တုံးစားလောက်ထိတက်လာဖို့အတွက်ဆောင်ရွက်ကြမယ်ဆိုပြီးပြောထားရဆိုတော့ဒါကျွန်တော်တို့တိုင်းပြည်ချမ်းသာမှာကျွန်တော်တို့ရဲ့ဥချင်းဝင်ငွေတွေလည်းတိုးတက်မှာဆိုတော့အဲ့တော့ကျွန်တော်တို့တိုင်းပြည်ချမ်းသာဖို့အတွက်ဘာတွေလုပ်ကြရမလဲဆိုတာချမ်းသာနိုင်မယ့်နည်းလမ်းတွေကိုသိမှာပဲကျွန်တော်တို့ဆောင်ရွက်လို့ရမှာပါဆရာမ။အဲ့တော့တိုင်းပြည်သူကြီးချမ်းသာတာဘာကြောင့်လဲဆိုတာဆရာမ
ဟုတ်ကိုအဲဒါပေမဲ့လည်းကျွန်မစာလေးဖတ်ထားတာတွေကဟိုဒီပြောချင်စရာလေးပေါ်လာတယ်ပေါ့နော်ဟုတ်ကဲ့အဲဆိုတော့စာရေးသူကတော့ကျွန်မအမြင်အရပြောပြောနေတဲ့ဟိုဒီဟာဗတ်ကပရော်ဖက်ဆာကြီးပေါ့နော်ဟိုဒေါက်တာမိုက်ကယ်ပေါ်တာဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့စာရေးကပရော်ဖက်ဆာဆိုတော့သူ့ရဲ့ PhD ကျောင်းသားတွေနဲ့ပေါ့နော်ဆိုလို့ရှိရင်တိုင်းပြည်တွေဘာကြောင့်ချမ်းသာကြတာလဲဆိုပြီးတဲ့ခါကျတော့ဒီတိုင်းပြည်ချမ်းသာပြီးသားတိုင်းပြည်တွေပေါ့နော်ဂျပန်နဲ့တောင်ကိုရီးယားပေါ့ဟိုချမ်းသာလာတာလေဆိုတဲ့ခါကျသူတို့ရဲ့ချမ်းသာတာဘာကြောင့်လဲပေါ့နော်ဒီတိုင်းပြည်တွေကိုရီဆာ့ချ်လုပ်ပါတယ်ဆရာရီဆာ့ချ်လုပ်ပြီးတဲ့ခါကျတော့ဒီစာအုပ်တော့ထွက်တယ်ပေါ့ဆိုတော့အဲ့စာအုပ်ထ
macroeconomic factors di toro yeji le bo yeji pi lo ma exchange rate chang la ho naw tuk wa interest rate bo no di ato nong ni chang la da ma mo lo shin balance of trade shi da bo no import re export re mya mya ta da shi lo la bo no so ro ne tacha chang ni amyae bo no a da ri ko le la ka ba de so re kha ja ro exchange rate ga ho toro le yeji de bo no ko ma tayauk pi chang da la de no vietnam chan da la de india le aku tor tor le tet la de so ra kha ja ro tu ro di time pi ye so ya ri ya bo no ho ngwe le nong ni wo under value lout tha ja de bo under value so ra ja ro di shi tin ne tan mo the ko tan mo hnein cha pi lo ma ho tat mat tha ja de bo okay tat mat tha ja de kha ja ro upama bo no
ဆိုလို့ရှိရင်2010ကျမှတရုတ်ပြည်ကဒီ exchange rate ကိုသူကယွမ်US ဒေါ်လာကိုချောက်ယွမ်ကျော်ကျော်နဲ့ပေါ့နော်တတ်မှတ်လိုက်ပါတယ်အရင်တော့ဟိုပါပေါ့ရှစ်ယွမ်လောက်ရှိတယ်ပေါ့ဆိုတဲ့ခါကျတော့တကယ်ဖြစ်တဲ့နဲ့ဈေးကသူက၄ယွမ်လောက်ပဲဖြစ်တဲ့တယ်ဒါပေမဲ့ရှစ်ယွမ်လို့တတ်မှတ်ထားခဲ့တဲ့အတွက်ကြောင့်မလို့ ဒါကြလို့တာသူရဲ့ exchange rate ကလေးယွမ်ဆိုလို့ရှိရင်နှစ်ဒေါ်လာကျတယ်ပေါ့ဆရာဆိုတဲ့ခါကျဒီ exchange rate ကဒီ international trade လုပ်တဲ့အချိန်မှာဒီ pricing ကိုတော်တော်လေး competitive ဖြစ်စေတယ်ပေါ့ဆရာဆိုတဲ့ခါကျကျမတို့ဟိုထုတ်လုပ်မှုမှာတော့ကုန်ကျစရိတ်နည်းတာတော့တရုတ်ကဘယ်သူမှမရှင်းနိုင်ဘူးပေါ့ဟိုဆိုတဲ့ခါကျသူတို့ mass production လဲလုပ်နိုင်တယ်ဟိုနောက်တစ်ခုကကျတော့ဒီကုန်ကျစရိတ်နည်းအောင်လဲလ
ဟိုဒီဈေးတွေကအရန်သက်တာတာပေါ့เนาะဆရာဆိုတဲ့ခါကျအေးချင်းရိတ်ကတိုင်းပြည်တစ်ခုဟိုဟိုဟာပေါ့စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့လို့အတွက်အေးချင်းရိတ်ကတော်တော်လေးအရေးကြီးပါတယ်ဟုတ်ကဲ့ဒီလိုအရေးကြီးတယ်လို့ယူဆပြီးလေ့လာလိုက်တဲ့အချိန်မှာဒီအေးချင်းရိတ်တွေမြင့်နေပြီးတော့ချမ်းသာတဲ့တိုင်းပြည်လေးလည်းအများကြီးရှိပါတယ်အခုမှဂျပန်ပေါ့เนาะကြားလာပြီဂျပန်ကဒီနှစ်ထောင်တစ်
ဒါပေမဲ့လည်းဂျပန်လည်းချမ်းသာတာပဲအဲ့လိုပဲပေါ့เนาะတခြားဥရောပတိုင်းပြည်တွေရဲ့ ยูโนว่าจนเราก็เลยดิโลเวตัดมาท่าเราปะเนาะตลอดเราช็อตแจ็คช็อตๆเนี่ยไอ้เนี่ยนี่พี่รออะคูพี่แกได้อีบรอลามาတော့ကျွန်တော်တို့ဒီ တကယ်လို့ဒါလူတွေကဒေါ်လာဝယ်တာတိတ်များတယ်ပေါ့နော်ဒီအက်စ်ချိန်းကောင်တာတွေမှာဒေါ်လာတွေဝယ်ကြတာများတယ်ဆိုလို့ရှိရင်ဒီဘန်နေအက်စ်ချိန်းကောင်တာတွေကဒေါ်လာလိုလို့ရှိရင်စင်ထရယ်ဘန့်ကသွားပြီးဝယ်ရပါတယ်ဆရာစင်ထရယ်ဘန့်မှာသွားပြီးဒေါ်လာတွေဝယ်တာများလို့ရှိရင်စင်ထရယ်ဘန့်ကလည်းသူရောင်းပေးရတာများတဲ့အချိန်ကျတော့အဲ့အချိန်ကျတော့အက်စ်ချိန်းရိတ်တွေပြန်တက်လာတယ်ပေါ့ဆ
down ထားတဲ့ပစ္စည်းတွေအရင်ကိုနှုတ်လိုက်တယ်နှုတ်လိုက်တဲ့အချိန်ကျမတို့အကျန်းအမြတ်ရတယ်ပေါ့အဲအကျန်းအမြတ်ထဲမှာကျမတို့ဒီစီးပွားရေးကိုလဲပရရတဲ့ကုန်ကျစရိတ်တွေအကုန်နှုတ်လိုက်တယ်ပေါ့နော်ဆရာနှုတ်လိုက်လို့ရှိရင်ကျမတို့အသက်ချင်းအမြတ်ရတယ်ပေါ့ဆိုတဲ့ခါကျအဲ့အသက်ချင်းအမြတ်ကကျမရင်းထားတဲ့ငွေရဲ့ဟိုမှာ 10% ဆိုပါဆိုဆရာဒါကျမရဲ့ โอ้ดาตะนิดโก 13,000 กว่าไก่น้องไปได้ပါတယ်ပြီးတော့ service charges ကတနစ်ကို 100,000 กว่าน้องဆိုတော့စုစုပေါင်း 14,000 กว่าน้องจ่ายပါဆရာဆိုတော့ကျမအလုပ်လုပ်တာကျမမြတ်တာ 10% တကယ်တမ်းကျတော့ကျမဟိုဘန်ဒိုးနဲ့ချီးပြီးတော့လုပ်တယ်ဆိုလို့ရှိရင်ကျမဘန်ကို 14,000 กว่าน้องဆိုတဲ့အတိုးနှုံးနဲ့ဘန်ကိုပေးချိန်နေရတယ်ဆိုရင်ကျမမြတ်တယ်လို့လည်းကျမရှုံးနေတယ်ပေါ့ဆရာ
So the Kaja di don't know near Yan Yi Chiba. And I jamlo di net profit bono, kuna at the emiate and nebido. I don't know, no da the EVA so we don't know by ma and I dwell like Java. And you know a lot of the accounting the Maria net profit tea at 20 bosses. Net profit tea yaw be so in that good. Long a blam yat de surao, 20 bo. The long yan is so chinan yabono. Now some jar or daddy who mabies on the woo. Tabby got the same drop of loo did it. Etia ban no one bless or cause of kept their corabosia. Jamaro Marty yinning we at the yambo. Solution Jama who go pass and she look. Do you see why you look there? Panching when a load a lamb hobble, but I don't mind you be load a lamb hobble solution, eh? Jama di 10% yat table. The girl Jama panching when a load there so in lay. Sally I know no lie lotion, Jama lay I know not show born here. And so see why you the cool up on us here. Oh, go pass and never go low low, panching when never low low. I don't know that dog, boom yet then. The gallo, punching with them a load at you are there. I don't know that dog your resolution. To Palo Lonely Malabo, no, that's why you do a tradition. A dochi salai, this a booyard. No, alumio surrecajaro, or the time be the queer, I don't know alley, Doro ye chivalesa, or the see why you put me to the poor mali. So the choa, the cho time be a don't know name yanni lotion, Luria, the ave, at low juza jabe mele. The don't know me, I'm a shan and jaw, no? As I do Lumiazua, we were cheese out of my low low dog, so. Jamaro time the low hardy song show now, no? Song show be or the care low low de Lujaro lady, a don't know me, I'm a beep yarn, maybe the Jiwa will cat up, no? Keto, the a don't know, I let time be good Jiwa water or ye jiwa, the a don't know man gambo a lily. No, a little shall like that, Chima, the a don't know me, I'm Yazua or Nejawa, the Chana be that time be there. We met down Goria Rolo, Italy Rolo Jarole, a don't know alle, take my name. Sora Cajaro, the a don't know alle, the time beat who Jiwa do tapua, the gay, oh, a tika, a jangya, Mahopia moves over your Dilo Pilla, Bonosia. I guess if I may, who sum up the better, Yatan on Dalia, I'm saying, the girl, the don't know alle, time to be a Chanda would join my. ချက်ချက်နေနေတော့လေးထားစဉ်းစားအောင်ဟုတ်ကဲ့တော်တော်လေးတော့အရေးကြီးပါတယ်ဟုတ်ကဲ့အဲ့တော့ပထမချက်ကတော့ခုနကဝီလဲလဲနှုတ်ပါဆရာဟုတ်ကဲ့ပါဆရာဒုတိယချက်ကတော့ဒီအတိုးနှုတ်ပါနော်ဟုတ်ကဲ့ပါဆရာတတိယချက်လေ့လာကြတာကတော့ဒီ ရှိကြရလားလို့ဟိုဒါတွေးတာပေါ့နော်ဆိုလို့ရှိရင်အကြမ်းမြင့်ပြောမယ်ဆိုလို့ရှိရင်တော့အေးစပို့များများလုံနေတဲ့အတိုင်းပြချမ်းသာတယ်ပေါ့နော်ဆရာဆိုတော့နိုင်ငံခြားငွေတွေရှာနိုင်တဲ့အေးစပို့တွေအများကြီးလုံနိုင်တဲ့အတွက်ဆိုလို့အင်ပို့ပြန်လို့ကတော့နိုင်ငံခြားငွေ၃ဆွဲမှုတွေကနည်းတယ်ပေါ့နည်းတဲ့အခါကျဒီတိုင်းပြရဒီအတတင်းဟိုပါပေါ့နော်ဘယ်လန့်စ်အော့ဖ်ထရိတ်မှာဒါဆာပလတ်ဖြစ်တယ
ဒါပေမဲ့ချမ်းသာတာပဲပေါ့ချမ်းသာတဲ့အတိုင်းပြီပဲကျွန်တော်လူတွေရဲ့ ဒါဒီအဖြစ်မဟုတ်ပြန်ဘူးပေါ့เนาะဆရာเนาะဟုတ်ကဲ့ဆိုတော့ခါကျတော့အဲ့ဒါနဲ့ပဲဟိုစတုထချက်ကိုလေ့လာရတယ်ပေါ့เนาะဆရာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ခုနကဆရာမဟိုပြောရရဆိုရင် ဒီဥစားပေးပြီးတော့ထုတ်နိုင်အောင်ကြိုးစားဖို့လိုတော့ပေါ့เนาะဆရာအဲ့တော့ဆရာမစတုထချက်လေးပြောပါစတုထချက်ကတော့เนาะတန်းပြည်တွဲမှာရှိတဲ့ဒီ workforce တွေပေါ့workforce တွေရဲ့ဒီကုန်ကျစရိတ်ပေါ့เนาะ labor cost
Damu solution and mamma solution now. Oh, the CYU tea guy debo, no? Dillo tea guy da dama, Dillo time bidiale, Chanda nibiano. So Mexico lo bono, who leva locari zenere, Luri lemia, she did, Dabi met, they me Chanda de bono. Solution, the Europe lo time bidi, no Western Europe, or Sati, and now Europa osuri. The Chandaria, Chandara, Livari lenere. น่ะตรุ่ยกงจ้าสิทธิ์ดิแหละญาเลยป่ะเนาะอะห่าแหละชั้นตาราเว้ยสรุปเลเวอร์ก็เสี่ยไม่หุบเปลี่ยนมุสุบิ๊ดแล้วตะคาป่ะเนาะถ้าโหสิ้นซ้าเสร็จเออเสี่ยมาจํานวนไหนเนี่ยอนิทาอย่าสวยเสี่ยมาเปลือเปลือตกตัดลุยาป่ะเสี่ยเออสรุปคาจ้ะเนาะจมารุไดปีอ่ะเนาะโหดีโมกราฟิกสรุปป่ะเนาะไดปีตะคู่เนี่ยลุอู้ยิ่งเผ่นแจ่มุน้องป่ะเนาะโซลูชั่นเยอะมาญี่ปุ่นโลမျိုးโซลูชั่น Great population ခေါ်တာပေါ့ဒီအသက်ကြီးတဲ့လူတွေများတယ်ပေါ့နော်ဟုတ်ကဲ့များတယ်ဟိုဒီအသက်60ပြည့်ပြီးတော့မှပင်စင်သွားမှလူအရောက်တရာရှိရင်ဆက်ရှင်နှစ်ပြည့်ပြီးတော့ဒီ workforce တဲ့ဝင်ပြီးအလုပ်လုပ်မဲ့လူอ่ะဟိုငါး၃၀ပဲရှိရှိပဲ၄၀ပဲရှိရှိမဲ့ပေါ့ဆိုတဲ့ခါကျတော့ဒီလူဦးရေအားဖြင့်ပြောလို့ရှိရင်ဒီဖွံ့ဖြိုးပြီးတိုင်းပြည်တွေကဟိုတော်တော်လေးကိုအလားအလာမကောင်းဘူးလို့ပြောရမှာပေါ့န
Lugina Lunga, or the Chosa Rile, the Ni de Rebono, Sia Surekaja, Jamaru, thank you to daughter, count a chepchetebono, or Machanda, they be met, Chanda Boloha, Jango, Jamaro, Mien Nebonosia, Surekaja, Lure, even Shini, Luromiapia, Bonosia, Solution di Luria, ye champion war at Luribono, no skill, the Shide Lu, knowledge, the Shide Luno, Dilomio Jamaru, the human resource, Gobono, quality, Domia Muro, Lurebo. ဟုတ်ကဲ့ပါဆရာဆိုင်ပြီးဥစားပေးတဲ့တချို့ကလည်းပဲဟလာဒီ agriculture ပေါ့နော်ဒီစိုက်ပျိုးရေးဥစားပေးတဲ့တချို့ကလည်းဆက်မှုဥစားပေးတဲ့တချို့ကကျတော့လည်းဒီဆက်မှုတို့စိုက်ပျိုးရေးတို့ဆိုတာဒါခေတ်ဟောင်းသွားပြီပေါ့ဟုတ်ကဲ့ပါဆရာဟောင်းသွားတဲ့စီးပွားရေးတွေဖြစ်တယ်အဲ့တော့ new economy ဖြစ်တဲ့ဒီ technology တွေဥစားပေးရမယ်ဆိုပြီးတော့ပညာရှင်တွေခုပြောကြဝိပန်ကြတုံးတက်ကြလာတယ်ရှိနေပေါ့နော်အဲ့တော့ဆီယမနေနဲ့ဆိုရင်ကျွန်တော်တို့ဘာတွေဘယ်လိုဟာမျိုးရွေးချယ်သင့်တယ်ဆိုတာဆီယမအမြင်လေးပြောပါဦးဟုတ်ကဲ့ပါဆရာဆိုတော့ကျွန်မဆီယမမေးခွန်းလေးကိုဖြေရနေရမှာဟိုစီးပွားရေးဆိုတာနိုင်ငံတစ်ခုရဲ့စီးပွားရေးအဆောက်အအုံပေါ့နော်ဆိုတာလေးမျိုးခွဲခြားလို့ရတယ်လို့ကျ
sagayarabe. Japan lumio, tiny le, saibio ya, kutati shini dome. Ugoma, tomorrow let the ega so in, tomorrow the ega of denchal set, twatta chema. Duroa, the ashes ala twatta bonosia, nasagwe donzabo. Donzala twatta, a sura kaja di saibio yeo, o mi kore siwa yezura, a shini ravesia. A shini de, shini bida kaja, or di saibio yeo, di saibio ye leve, o. Tokong liver Tony and Yum Hope and Nebo, no, the food processing Lumiobo. Food processing Lumio Salo Lai Bide Kajarota, Dao, Samu Nangan Chetong Lily, the Samu Lamulong and Nebo, no, the food processing Locha Piele. Baplo less or Gaba Male, Lu Yadi Uru Repopiane, Sanae Kari Shapare, a Biloche, Gaba Luigi, Ale, Tankonatown, Pizuare Bonosia, Tanchatong, Joe, Jaini Gabido, a Puro Tankonatown, Pizuare, Pizuare, Tima Luigi, Ale, the Pivi, Dopoa Lare. เออเฉยมาดีซานะเยกาဆိုတာတော်တော်အရေးကြီးပါတယ်အရေးကြီးတဲ့အခါကျတော့ซานะเยกาအရေးကြီးတဲ့အတွက်ကြောင့်မလို့ကျမတို့ကလည်းဒီအဂရီဘေ့စ်ပေါ့เนาะဒီစိုက်ပျိုးရေးကိုအခြေခံတဲ့စီးပွားရေးအဆောက်အအုံကလည်းဆက်လက်ရှိနေဦးမှာပဲเนาะဒါကခေတ်ဟောင်းသွားပြီဆိုပြီးတော့မှခြံထားခဲ့လို့တော့မရဘူးပေါ့เนาะဆိုတော့အဲ့ဒါနံပါတ်1တစ်ခုဖြစ်ပါတယ်နံပါတ်2ကကျတော့ဒီ resource based economy ပေါ့ဆရာဆိုတော့ resource based economy ဆိုတော့ကျမတို့ဟိုဒီ natural resource တွေပိုင်ဆိုင်တဲ့အတိုင်းပြည်တွေပေါ့เนาะအဲဆိုလို့ရှိရင်ကျမတို့လိုပေါ့ဆိုလို့ရှိရင်ကျမတို့မှာတဘာဝတရားစာတပစ္စည်းတွေများတယ်ရေအရင်းမြစ်တွေနောက်မြေဧရိယာတွေလည်းကျယ်ဝန်းတယ်ပေါ့เนาะဒါတွေဆိုလို့ရှိရင်ကျမတို့